Ya Manu ya. အားလုံးပဲနှစ်တင်မှာလုံစံနာရီပြေသွားပြီးတော့ရွှေရှင်ပြားနှစ်တက်လေးပိုင်ဆိုင်ပါစေလို့ကနေ့ကဆုတောင်းပေးလိုက်တယ်နော်